ရောက်ချင်းနဲ့ဆေးရွက်ကြီးသုံးဆွဲမှုကြောင့်နှစ်စဉ်တစ်နှစ်ကိုကမ္ဘာ့လူဦးရေခေါက်နှံတဲ့မအနေသေးဆုံးနေပါလေ။ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်း WHO ကမေလ30ရက်နေ့မှာကြီးညာချက်ထုတ်ပြန်ခဲ့ပါရယ်။ဒါအပြင်ဆေးရွက်ကြီးထုတ်လုပ်မှု၊ဖြန့်ဖြူးမှုနဲ့စွန့်ထုတ်မှုတို့ရဲ့တဘာဝပတ်ဝန်းကျင်အပေါ်အကျိုးသက်ရောက်မှုရှိပုံကိုလည်း WHO ကအသိပေးခဲ့ပါရယ်။ အခုတိုင်းတာတွေ့ချက်ထားတဲ့စစ်တမ်းအရဆေးရွက်ကြီးအသုံးပြမှုဆန့်ကျင်ရေးအဖြစ်နိုင်ငံတွေမှာလုပ်ငန်းခွင်အတွင်းနဲ့အများပြည်သူနေရာတွေမှာဆေးလိပ်တောက်မှုတားမြစ်ခြင်းတရားဥပဒေပြင်ပကဆေးရွက်ကြီးထုတ်ကုန်ဈေးကွက်ဖန်ဆီးခြင်းနဲ့ Secret ဈေးနှုံးတွေမြင့်တင်ခြင်းတွေကိုပြုလုပ်ဖို့လိုအပ်လာပြီဖြစ်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကတည်င်းထုတ်ပြန်ခဲ့ပါတယ်။ကျွန်မတို့အားလုံးဟာဆေးရွက်ကြီးရဲ့အန္တရာယ်နဲ့ယဉ်ဆိုင်နေရပါတယ်။ဆေးရွက်ကြီးကဆေးရဲမွေးတေမှုတွေကိုဖြစ်ပေါ်စေပါတယ်။ စည်းဝါးရထုတ်ကုန်တွေလည်းကြာစင်းစီပါရဲစင်းရတဲ့မိသားစုတွေအတွက်အစာအစာကန့်တတ်မှုပိုပြီးဖြစ်လာစေပါရဲနောက်ပြီးအိမ်ခန်းနဲ့အလုံးပိတ်အခန်းတွေကလေရုပ်ကိုညှစ်သေးစေပါရဲလို့ကပ္ပစဲမာကြီးအဖွဲရဲ့ဥက္ကဋ္ဌမာဂရက်ချန်ကအဆိုပါထုတ်ပြန်ကြညာမှုအပြီးမှာတတင်းနောက်တွေကိုပြောဆိုခဲ့ပါရဲအခုလာမင်းမီလ33ရက်နေ့ကပ္ပစဲလိတ်မတော့ရင်းနဲ့အတွက်ရည်ရွယ်ပြီးထုတ်ပြန်ခဲ့တဲ့အခုအစီရင်ခံစာမှာ ကြည့်ခဲ့တဲ့ရာဇူးနှစ်ကဆေးလိပ်နဲ့ဆေးရွက်ကြီးကြောင့်နှစ်စဉ်ကပ္ပလူဦးရေ၄သန်းတေဆုံနေရတာကလည်းအခုရာဇူးမှာတော့တစ်နှစ်ကိုလူပေါင်း80000သန်းအထိတေဆုံနှုံးတွေတွောမြင့်လာတယ်လို့ဖော်ပြပါရှိရပါတယ်။ဒါဟာကမ္ဘာပေါ်မှာလူတွေတေဆုံမှုအများဆုံးကိုဖြစ်ပေါ်စေတဲ့အကြောင်းရင်းတစ်ရက်ဖြစ်နေပြီးဖြစ်တယ်လို့လည်းအစီရင်ခံစာမှာဖော်ပြခဲ့ပါရယ်။ သိေဆုံးမှုဟာနောက်နှစ်တွင်မှလဲဒီလိုပဲမြင့်တက်နေအောင်ပဲလို့မျှော <laughs> ်မှန်းရကြ။ဒီ၂၈ရာစုအတွင်းမှာစျေးရွက်ကြီးຈောင်းသိေဆုံးမှုຫນໍ່ဟာລູອ່ຍ1.8ဘီລຽນເທັດຍາປ ્યા ມາဖြစ်ຈောင်းອະສິຫຍင်ຄັນຊາມາປາສີပါတယ်.ຕກກະຣે 2030ຢ່າງရင်နိုင်ငံຕະໄນການရဲ့ສေးເລ່ຈောင်းသိေဆုံးမှုຫນໍ່ဟာသိေဆုံးမှုສຸດໆບາງຍે 80%ອະທິຍົກສີລາມາဖြစ်ပြီး ဒါဟာဆေးရွက်ကြီးကုမ္ပဏီတွေရဲ့ဖွံ့ဖြိုးဆဲနိုင်ငံတွေမှာဈေးကွက်တဲ့အပြိုင်အဆိုင်ရှားဖွေမှုတွေကြောင့်ဖြစ်လာမှာဖြစ်တယ်လို့အစိုးရကစာမဖော်ပြခဲ့ပါတယ်။ဆေးရွက်ကြီးကကမ္ဘာတဝန်းအင်အားစုတွေရဲ့ကုန်ကြမ်းငွေစုပေါင်းဟာတစ်နှစ်ကိုအမေရိကန်ဒေါ်လာတန်တက်တသမာ၄ထရီလီယံအထက်ပို့ပြီးကုန်ကြမ်းခဲ့ရပါတယ်။ဒါဟာကမ္ဘာလုံးဆိုင်ရာတစ်နှစ်ပြင်းမြ GDP ရဲ့၂၀၀ဂိုင်းနှုံးရှိနေတယ်လို့အစိုးရကစာမဖော်ပြပါရှိပါတယ်။ ထီတချက်မှုဟာဆေးရွက်ကြီးကြောင့်ဖြစ်ရတဲ့ယောဂါရဲ့အတွက်ကုံကြဆရိတ်နဲ့ဆုံးရှုံးရတဲ့ကုံထုံလုံမှုတန်မိုးကိုပုံပြီးတွက်ချက်ထားတာဖြစ်တယ်လို့အစိယင်ခန်စာမှာရှင်းလင်းသေးတာတွေ့ရပါတယ်